ညောင်လုံးဆရာတော်ကိုဘိညာဉ်ရအောင်ကြိုးစားခဲ့ပေမဲ့ပုရိယလို့ခေါ်တဲ့တေဝိဇ္ဇရဟန္တာကြီးဖြစ်တယ်ဆိုတာထေရပတ္တိယဖတ်ရှုကြည်ညိုခွင့်ရခဲ့ပါတယ်။ဒါပေမဲ့ကျေးဇူးရှင်ဝေဘူးဆရာတော်ဘုရားကြီးခန္ဓာဝန်ချပြီးတဲ့နောက်မှာတော့ဝေဘူးဆရာတော်ကြီးရဲ့အကြောင်းကိုလေ့လာကြည့်တဲ့အခါညောင်လုံးဆရာတော်ကြီးရဲ့အကြောင်းကိုပါပြည့်စွက်ကြည်ညိုခွင့်ရခဲ့ပါတယ်။ကျေးဇူးရှင်ဝေဘူးဆရာတော်လောင်းလျာ1285ခုနှစ်ဝါတော်8ဝါလောက်မှာရွှေဘိုပသိမ်ကြီးတော်ရကထွက်ပြီးတောတောင်နှံကြွကအာနာပါနာရှုပွားရင်းလာပိုင်းတွင်းမှာပဲဘိညာဉ်နဲ့တကွတတိယမတ်အထိပေါင်မြောက်တော်မူပါတယ်။ဝေဘူးဆရာတော်ဟာမိမိရရှိပြီးတဲ့တရားဥကိုထက်ဆင့်အတိပြုချက်ရယူရန်လိုအပ်လို့မသိအဲ့ဒီနှစ်မှာပဲညောင်လုံးတော်ရကိုကြွတော်မူပါတယ်။ညောင်လုံးတော်ရရောက်တဲ့အခါမှာတော့စေတီတော်မှာစေတီရင်ကနဝိဖြစ်နေတဲ့ဘုန်းကြီးတစ်ပါးကိုဥချကအကျိုးအကြောင်းလျှောက်ထားပါတယ်။တပြက်စီးလဲနေတဲ့ဘုန်းကြီးကအခုညောင်လုံးဆရာတော်ကျောင်းပေါ်မှာစာချနေသေးတယ်ဦးစင်ခဏစောင့်မအောင်လို့မိန့်တော်မူပါတယ်။ဝေဘူးဆရာတော်လောင်းလျာလဲဘုန်းကြီးနဲ့အတူစေတီရင်ကနဝိဖြစ်ရင်စောင့်ဆိုင်နေလိုက်ပါတယ်။ကျောင်းပေါ်မှာစာလိုက်တန်ဃာတွေပြန်ဆင်းလာတာကိုလက်ညှိုးညွှန်ရင်ကဲဥပစင်စာဝါပြီးကြွပြီတော်လို့မိန့်တော်မူပါတယ်။ဝေဘူးဆရာတော်လောင်းလျာဟာဘုန်းကြီးကိုဥချပြီးညောင်လုံးဆရာတော်ရှိရာစာချကျောင်းပေါ်ကိုတက်လာခဲ့ပါတယ်။တပြက်စီးလဲနေတဲ့ဘုန်းကြီးကအခုစာချနေတဲ့ညောင်လုံးဆရာတော်ကြီးပဲဖြစ်တယ်လို့ဝေဘူးဆရာတော်ဟာခုတ်တာသိက္ခာအထာဂရာအဘိညာဉ်ခန်းကိုစာချရင်အမိန့်ရှိဘူးပါတယ်။ရဟန္တာဖြစ်တာကိုဘုရားပွင့်သလောက်ခက်ခဲမဲ့လို့ယူဆပြီးအားလျှော့နေကြတဲ့ခေတ်ဖြစ်တော့အသားရည်အိန္ဒြေနဲ့အနေထိုင်ကစအားရလောက်အောင်ဖူးတွေးကြရပေမဲ့ရဟန္တာဖြစ်တာကိုတိုက်ရိုက်မိန်ကြားတော်မမူတဲ့အတွက်မယုံကြည်သူအများပြားလည်းရှိနေပါတယ်။အဲ့ဒီမယုံကြည်သူတွေထဲမှာအတူနေဆရာတပည့်ကြီးတွေဖြစ်တဲ့ညောင်လေးပင်မြို့ကောက်ကွေဝေဇယန္တာဆရာတော်မုံရွာခရိုင်ချောင်းဦးမြို့အက္ကမပန္နိတဆရာတော်ဥဒိပလေဝေပုဒ္ဓပိုက်ဆရာတော်ဥဟာစာရပျော်ပွဲမြို့ဇီတော်မင်းလာတာစီကိုင်းကျုပ်ဆရာတော်ဥနရိန္ဒထန်းတပင်မြို့ထန်းတပင်တော်ရဆရာတော်ဥဇဏနာစတဲ့ဆရာတော်ကြီးတွေကဥကွိဏသတင်းသုံးနေတဲ့ဖန်ကားပင်ကျောင်းမှာစုဝေးနေထိုင်ရင်တရားဥရတယ်မရဘူးလို့တစ်ဖက်နဲ့တစ်ဖက်ညှင်းခုန်ဖြစ်နေပါတယ်။ကဲစကားရှည်တယ်ဗျာ။ထန်းတပင်ဆရာတော်ကတိုက်အုပ်ဆရာတော်ကိုရှောက်ရဲပါတယ်။အခုရောက်နေတဲ့ဆရာတော်တွေအားလုံးဥကွိဏလည်းပါတယ်။အရှင်ဘုရားတရားဥရတယ်ဆိုတာမယုံကြည်ကြလို့ယုံကြည်ရအောင်လို့အသေးချာမိမ့်မာဖျားလို့ရှောက်ချေဗျာ။အဲ့ဒါလို့ဥဇဏနာကိုတိုက်တွန်းကြပါတယ်။ဥဇဏနာကလည်းချက်ချင်းထကမဝင်မြဲနဲ့ရှောက်ထားလိုက်ပါတယ်။ဥဇဏနာတို့များအရေးမို့အားကြဖို့တိုက်တွန်းခဲ့တယ်ဆိုတာကောက်ကွေ့ဆရာတော်ချောင်းဦးဆရာတော်လေဝေးဆရာတော်ဥကွေနာတို့ကိုယုံကြည်အောင်လို့ပြောခဲ့တာမဟုတ်ဘူးဥဇဏနာဒီမှာအဟုတ်လုံနေကြတဲ့ယောဂီတွေအတွက်ပြောတာသူတို့တွေဟာတရားအားထုတ်ကြတဲ့ပုံကိုယ်တွေမဟုတ်ဘူးချမ်းသာနေဖို့သာအားထုတ်ကြတာတို့များကိုဖိုးသူတော်ဖြစ်အောင်ကြွားဝါပလွားပြီးပြောဆိုမဲ့အစားလားဆိုတာသိရမယ်တို့လည်းကျမ်းဂန်တွေလေးလာပို့ချနေတော့အတိမာနလားဟုတ်လားဆိုတာမသိဘဲနေပါမလားတရားဆိုတာရရှိတဲ့ပုံကိုယ်မှာမိုးကြိုးပြတ်တာတတ်တောင်ထင်ရှားပါသေးတယ်လို့ရဲရင်ပြတ်သားစွာမိန့်တော်မူပါတယ်။ထန်းတပင်ဆရာတော်ကပြန်လာပြီးမထေကြီးတွေကိုတလုံးမကြံပြန်လျှောက်လိုက်တော့ကဲဘယ်နဲ့ရှိစားတိုက်အိုဆရာတော်အမိန့်ရှိတာဟုတ်ပြီတပကျုပ်တို့ကကိုယ်ခန္ဓာကိုယ်ကိုတဲအလိုလိုက်ညာကြကလားအောက်ရိယာတော်မှအထက်ရိယာကိုမသိနိုင်ကြဘူးဆိုတာကျုပ်တို့ကအောက်မှာတော့မရှိကြဘူးဗျ။တိုက်အိုဆရာတော်ကသူမတူအောင်စွန့်စွန့်စားလုပ်တယ်ဆိုတာအလုံးအသိပဲစာပေကျမ်းဂန်နဲ့ကြည့်ရင်လည်းယုံမားစရာမရှိဘူးအခုတော့ပိုသေးကြသွားတာပေါ့လို့အာရဝန္တာပြောဆိုကြပါတယ်တနေ့မှာတော့ဥဇဏနာဟာအထူးလျှို့ဝှက်စွာဆရာတော်ကြီးထံကိုချင်းကပ်ပြီးအစဉ်အဆက်လေးနဲ့ယုံကြည်စွာကျင့်သုံးနိုင်ကြရန်ရည်ရွယ်ပြီးတရားဥရတဲ့ရလနှစ်တွေကိုအသေးစိတ်လျှောက်ထားတောင်းပန်ခဲ့ပါတယ်ညောင်လုံးဆရာတော်ကြီးဟာပျော်ပွဲမျိုးအနီးမင်းနှံရွာကျောင်းတိမ်သမုတ်ပွဲကိုကြွချိန်မှာပျော်ပွဲမျိုးကအဘိဓမ္မာတက်ကျောင်းမယောဂီတော်စောကမစိတ်ဖို့စိတ်ကနိဗ္ဗာန်ကိုဘလို့သိဘလို့အာယုံပြုတယ်ဆိုတာသိလို့ပါတယ်လို့ရှောက်ထားမေးမြန်းပါတယ်။အိပ်ပျော်နေတဲ့လူရဲ့ဘဝင်စိတ်ကကံကမ္မနိမိတ်ဂတိနိမိတ်ကိုအာယုံပြုတယ်လို့ပေါ့။တစုံတစ်ယောက်ကအိပ်ပျော်နေတော့ဘာကိုသိတယ်လဲလို့မေးရင်ဘာမှမသိဘူးလို့ဖြေရတယ်လို့ပဲမစိတ်ဖို့စိတ်ဖြစ်တဲ့အခါမှာလဲဘလို့သိနေပါတယ်လဲလို့မေးရင်ဘာမှမသိဘူးလို့ပဲဖြေရလိမ့်မယ်။ဒါပေမဲ့ဘာမှမသိပြီးတဲ့နောက်ပြန်စဉ်းစားဆင်ခြင်လိုက်တဲ့အခါဘာကိုသိနေတယ်လဲဆိုတာကိုယ်တိုင်သိရတာပဲ။အဲ့ဒါလို့ဆရာတော်ကြီးကမိန့်ကြားတော်မူပါတယ်။ဆရာတော်ဟာ1282ခုနှစ်ကစပြီးနောက်ပိုင်းကာလတွေမှာပရိယတ်ကိုအနေအချင်းသာပို့ချပြီးပฏิပတ်ကိုအထူးအားပေးတော်မူခဲ့ပါတယ်။1289ခုနှစ်အရောက်မှာတော့စာဝါမချတော့ဘဲတတိုက်လုံးကိုတရားအားထုတ်တော်မူခိုင်းပါတယ်။တရားအားမထုတ်လို့ပဲစာသင်လိုတဲ့ပုဂ္ဂိုလ်တွေကိုစာသင်တိုက်ကိုပြောင်းရွှေ့ကြပါလို့မိန့်တော်မူပါတယ်။ပြီးတော့တိုက်တွင်းတန်ဃာတွေကိုတရားကိုသာအခါအားလျော်စွာဟောကြားဆုံးမတော်မူပါတယ်။တဖြည်းဖြည်းနဲ့တရားဥရတဲ့တပည့်တွေကလည်းများပြားလာပြီးဆရာတော်ရဲ့ဂုဏ်သတင်းကလည်းကြီးမားလာပါတယ်
1292 ခုနှစ်ရောက်မှာတန်ဃာအပါ130လောက်ဖြစ်လာတော့နေမှုစားမှုကလည်းအနည်းငယ်ကျက်တဲလာပါတယ်။ဂောစရကန်ရွာတွေကလည်းမိုးကောင်ရေရှားဖြစ်တော့တန်ဃာအင်္ဂါကိုမျှတချမ်းသာအောင်မလူနိုင်ပဲဖြစ်နေပါတယ်။တရက်ရောက်တော့ဆရာတော်ကဘုရားဝတ်တက်ပြီးဥပဇင်းတို့တတ္တဝါတွေမိုးကောင်ရေရှားဖြစ်တော့အလွန်တနာစရာကောင်းနေပြီမပေါ်ကြနဲ့။တိလကိုအထူးတုတ်တင်ကြမိုးနဲ့မင်းကစပြီးတတ္တဝါတွေအားလုံးကိုမေတ္တာဘာဝနာအထူးပွားများကြပါလို့ဆုံးမဩဝါဒပေးတော်မူပါတယ်။တညရောက်တော့ကျိုးအင်းရွာအကြောင်းကိုဆရာတော်ကိုယ်တိုင်ကြွတော်မူပြီးတရွာလုံးခေါ်က၅ပါးသီလကိုတင်းတင်းရင်ဆောင်ခိုင်းပါတယ်။ပြီးတော့တပ်ပေတ္တာဒုက္ခမௌစန္တုတမာတေဝပိုးတတုလို့ဆိုပြီးမေတ္တာပို့ဆုတောင်းခိုင်းပါတယ်။အဲ့ဒီညမှာပဲမိုးရွာပါတယ်။မိုးကောင်းလေလှူလေမိုးကောင်းလေနဲ့မလန်မကန်ကရွာတွေကတော့သူတို့ရွာကမိုးကောင်းမှာပေါ့။ညောင်လုံးတော့ရအကြောင်းကြီးရှိနေတာကိုလို့ပြောစမှတ်တွင်တဲ့အထိဖြစ်လာပါတယ်။သူတော်ကောင်းကြီးတွေကတတ္တဝါတွေအကျိုးစီးပွားဖြစ်ထွန်းစေဖို့မနေမနာကြိုးစားဆောင်ရွက်တော်မူကြပါတယ်။ဒီနေရာမှာဆက်မိလို့စတုတ်ကနိပတ်ရာဇောဝါဒတုတ်ကိုတင်ပြပေးခြင်းပါတယ်။တရက်ရောက်တော့ဗြဟ္မရမင်းကမြို့ပြကိုစနီးနာရင်ဟိမဝန္တာကရသေးကြီးတစ်ပါးရှိကိုရောက်လာပါတယ်။အဲ့ဒီတော့မှရသေးကြီးကစားနေကြညောင်သီးနဲ့ဧခံပါတယ်။ဘုရင်ကြီးကညောင်သီးကိုစားကြည့်တော့အရန်ချုံမြင်လို့ရသေးကြီးကိုရှောက်တင်ပါတယ်။ဘာကြောင့်ဒီညောင်သီးကအရန်ချိုရတာလဲဖေဟာ။အဲ့ဒီတော့မှရသေးကြီးကတိုင်းပြည်အုပ်ချုပ်နေတဲ့ဘုရင်တွေကစပြီးတိုင်းသူပြည်သားတွေတရားဆောင်ကြရင်တီးနှံတွေကဩဇာရှိပြီးတရားမဆောင်ရင်တော့ဩဇာညံဖြင့်အရသာကင်းတယ်လို့မိန့်တော်မူပါတယ်။ဘုရင်ကြီးကအဲ့ဒီစကားကိုကြားတော့မယုံကြည်ပဲလက်တွေ့စမ်းသပ်ကြည့်မယ်လို့ကြံပြီးတိုင်းပြည်ကိုပြန်လာပါတယ်။တိုင်းပြည်လည်းပြန်ရောက်ရောတရားမရှိဓာမရှိထင်တိုင်းလို့အုပ်ချုပ်ရေးစနစ်တွေကိုဖျက်ဆီးပြီးရသေးကြီးရှိကိုတစ်ခေါက်ပြန်သွားပါတယ်။ရသေးကြီးရှိလည်းရောက်ရောရသေးကြီးကပထမအချိန်ကလိုပဲညောင်သီးနဲ့ပဲဧခံပါတယ်။ဒီတခါဘုရင်ကြီးကညောင်သီးကိုစားကြည့်တော့အရန်ခါနေပါတယ်။အဲ့ဒီတော့မှရသေးကြီးရဲ့စကားကအလွန်မှန်ကန်ကြောင်းဝန်ခံလျှောက်ထားပြီးတရားနဲ့အညီအုပ်ချုပ်သွားပါတယ်။ဒီတော့ရာသီဥတုဖောက်ပြန်ပြောင်းလဲတယ်ဆိုတာတိုင်းပြည်အုပ်ချုပ်သူနဲ့တိုင်းသူပြည်သားတွေအားလုံးမှာတာဝန်ရှိပါတယ်။စကားပြန်ဆက်ပါအောင်မယ်။တနေ့ရောက်တော့အနေနဲ့ရက်မှာမိုးကောင်ရေရှားဖြစ်ပြီးညောင်လုံးကောစရကံမှာလည်းမိုးပါလေတော့ညောင်လုံးကျောင်းတိုက်ကြီးမှာစွန့်ကွန်းအနေငယ်ရှားပါခဲ့ပါတယ်။တနေ့တော့ဆရာတော်ကြီးကမိမိကျောင်းကနေဇေဒီတော်ဘက်ဇင်းညံကြွခြင်းပြောင်ပြောင်လက်လက်နဲ့ပေစာတရွက်ကိုတွေ့လို့ခောက်ကြည့်လိုက်တော့အရှင်ဖျားများပစ္စည်းလေးပါးအတွက်မစိုးရိမ်မကြောင်းကြရပဲချမ်းချမ်းသာသာတရားအားထုတ်ရပါလိမ့်မယ်ဆိုတဲ့စာတမ်းကိုတွေ့ရတော့ဆရာတော်ကြီးကညနေဖျားဝတ်တဲ့အပြီးတန်ဃာတော်တွေကိုဥပဇင်းတို့တီလာကိုအထူးသုတ်သင်ပြီးမေတ္တာပွားကြယဟန်တရားကိုသာစ조사ဆောင်ရွက်ကြဝေရင်စရာပြည်မှာဘုရားရှင်သရင်30လောက်မစိုးသေးပါဘူးသူတော်ကောင်းနှက်ကောင်းတွေကလည်းအရှင်ဘုရားတို့ကိုမညိုညင်ရအောင်စောင့်ရှောက်နေကြပါတယ်အချိန်တန်တော့လည်းဖြစ်လာမှာပါပဲဒီတော့ကို့လှုပ်တာကို့လှုပ်ကြအနုသာသနီပါရိယာရိယလို့ခေါ်တဲ့တီလာမေတ္တာစတဲ့တကိုးတွေဟာကိုကမသိပေမဲ့အလွန်အားကောင်းလို့အစွမ်းထက်ကြတယ်သမာဓိဝနှက်ကောင်းနှက်မြတ်တွေကလည်းကိုအကြောင်းပြုပြီးမရေမတွက်နိုင်အောင်ကုသိုလ်တွေတိုးကြရတယ်ပရိယုခာနီတိုင်းယံအမေကတံပုံညာသဗ္ဗတံပတ္တိတာရကံကျွန်ုပ်တို့ပြုလုပ်နေတဲ့ကုသိုလ်ကောင်းမှုတွေဟာစัจ java ဝိမင်းမန္တမင်းကအစဗြဟ္မချမ်းသာအလဲနိဗ္ဗာန်ချမ်းသာအဆုံးထိအလိုရှိသမျှတောင်းတသမျှချမ်းသာကိုရစေနိုင်ပါတယ်ဒီကုသိုလ်အဖို့ကိုအမျှယူကြပါဝမ်းမြောက်စွာတာရုခေါ်ကြပါဆိုတော့သူတို့မှလည်းစီးပွားဥစ္စာတွေတိုးတက်ကြရတယ်ကိုကသိချင်မှသိပေမဲ့သူတို့ကသိကြတယ်ကျေးဇူးတင်ကြတယ်ဒါကြောင့်ဥပဇင်းတို့စူးစမ်းကြပါဥပဇင်းတို့ရဲ့သီလမေတ္တာတွေဒိဋ္ဌဓမ္မဝေဒနိယအကျိုးပေးရအောင်ကူညီပြီးပါရမီဖြည့်နေကြတယ်သာသနာပြုနေကြတယ်လို့မှတ်ယူကြရမယ်အဲ့ဒါလို့ဆရာတော်ကြီးကဩဝါဒပေးတော်မူပါတယ်နောက်တော့ညောင်လုံးရှေ့တဲမြင့်နီလို့ခေါ်တဲ့ရွာနီးကဖျားဝန်းတွင်းမှာတပြက်စီးလဲနေတဲ့ညောင်လုံးဆရာတော်ကြီးနဲ့ဘုန်းကြီးဦးစောတို့ကိုဖူးတွေးလိုက်ရတယ်လို့ပြောကြပါတယ်အချို့ကလည်းလေဝေးမြို့နီးရွာတရွာမှာဘုန်းကြီးနဲ့ဦးစောတို့ကိုဆွန်းလောင်းပြီးချိန်ကောင်းကင်ကိုပြန်တက်သွားတာဖူးတွေးလိုက်ရတယ်လို့ပြောကြပါတယ်အဲ့ဒီသတင်းတွေကလည်းတိုင်းတစ်ပြည်လုံးကိုပြန့်နှံ့သွားပါတယ်ဒီသတင်းလဲကြားရောနေရက်ကတကားတကမတွေကစမ်းအိတ်စီပုံငပိငချောက်သင်ငန်းစတဲ့လူပွဲဝတ္ထုတွေကိုယထာတွေကားတွေနဲ့တင်ပြီးအဆက်မပြတ်လာရောက်လူတန်းကြပါတယ်တခါကဆရာတော်ဟာငွေတောင်တော်ရဥကိုင်ဒပျော်ပွဲဆရာတော်ဥနရိန္ဒတိုက်ကျက်ဘုံကြီးဥနန္ဒီယဘကိုးကလျာဏီဥတရမတို့နဲ့အတူခင်နှန်းရွာကျောင်းတိမ်သမုတ်ပွဲကိုကြွတော်မူပါတယ်အဆောက်အဦကမရှိသေးတော့မြေကွက်လက်ပေါ်မှာပဲတိမ်သမုတ်ပြီးသတင်းသုံးတော်မူပါတယ်အဲ့ဒီချိန်မှာတကားတူကအတန်နေအတန်ထားနဲ့တိမ်အောင်ပွဲဩဘာစာကိုရွတ်ဖတ်လျှောက်ထားပါတယ်
ဩဘာစာကိုရွတ်ဖတ်ပြီးတနတ်ဖောက်ဖို့အင်္ဂလိပ်လူမျိုးတစ်တော်အရာရှိတယောက်ကိုလည်းခေါ်ထားပါတယ်။ရွတ်ဖတ်ပြီးတာနဲ့တနတ်ဖောက်တော့လို့အရာရှိကိုအချက်ပေးလိုက်ပါတယ်။အရာရှိကလည်းတနတ်ကိုဖောက်ပါတယ်။ဒါပေမဲ့ကြည်မထွက်ပါဘူး။အရာရှိကလည်းတနတ်ကိုထုတ်ပြီးကြည်အစ်တစ်တောင်လဲတယ်။ပြီးတော့ပြန်ဖောက်တယ်ဒါပေမဲ့ကြည်မထွက်ပါဘူး။ကြာတော့အရာရှိလည်းရွှေ့ပြန်လာပါတယ်။အဲ့ဒီတော့မှဆရာတော်နောက်မှာပါလာတဲ့ဥပဇင်းတစ်ပါးကခြေဟန်လက်ဟန်နဲ့တန်ဃာတွေဘောကကြော်မဖောက်နဲ့ဟိုဘက်လွှဲပစ်လိုက်ပါလို့ပြောတဲ့အတိုင်းပဲဟိုဘက်လွှဲပစ်လိုက်မှတတိုင်းတိုင်းနဲ့ကြည်ထွက်သွားပါတယ်ဒီတော့မှဆရာတော်ကြီးကိုလည်းကြီးကျူးမဆုံးဖြစ်ကုန်ပါတယ်ဒီတော့မှအင်္ဂလိပ်အရာရှိလည်းသူ့တက်တက်မှာတကားမှမကြုံဘူးတဲ့ထူးခြားဆန်းပြအံ့ဩဖွယ်ရာကိုမြင်တွေ့ရမှဆရာတော်ကိုအကြိမ်ကြိမ်ရှ िख ိုးဥချအယူသေးပေးပါတယ်တိမ်သမုတ်ချင်းကိစ္စပြီးသွားတာနဲ့ဆရာတော်လည်းညောင်လွန်းတော်ရကိုပြန်ကြွမယ်လို့တော့ညောင်လေးပင်မျိုးကတကားတကမတွေကတဝါလောက်သတင်းသုံးမအောင်ဖျားလို့အတင်းကျပ်ရှောက်ထားကြပါတယ်ဆရာတော်ကခုလိုဒိုများကိုပင့်လျှောက်ကြတာဝမ်းသာပါတယ်ဒါပေမဲ့ဒိုးနေတဲ့ညောင်လွန်းကတော်ကြီးဖြစ်နေတော့အာယုံ၅ပါးမရှိဘူးကိုယ်တိုင်စွန့်ကန်ပြီးစားရတဲ့အာဟာရကလည်းခေါင်းပါတော့တောနဲ့ခေါင်းပါတဲ့အာဟာရကပရိသတ်ကိုတဝက်ဆုံးမပြီးဖြစ်နေတယ်ဒိုများတဝက်သာဆုံးမရတော့ချမ်းသာတယ်တင်တို့ညောင်လေးပင်မျိုးကအာယုံ၅ပါးကလည်းပေါ်ပစ္စည်း၄ပါးကလည်းပြည့်စုံနေတော့လူမျိုးစုံနေထိုင်ကြလို့ဒုဆုံးမရခံလိမ့်မယ်တို့များလည်းဆင်းရဲလိမ့်မယ်ဒါကြောင့်ဝမ်းမြောက်တော်လဲတီးကန်ကြပါလို့ဆရာတော်ကြီးကနှစ်သိမ့်တောင်းပန်တော်မူပါတယ်ဆရာတော်ကြီးမိန်ကြားချက်ကအထူးမှတ်သားဖို့ကောင်းပါတယ်တစ်ဆက်တည်းကျွန်တော်ဒီမှာတင်ဆက်ပေးချင်တာကဆရာတော်ကြီးရဲ့တထုံမြို့နေမိန်ဒရတောင်သိမ်းသမုတ်ပွဲကလည်းအထူးကြည်ညိုဖို့ကောင်းလို့အချင်းချုပ်တင်ပြပေးချင်ပါတယ်ဒီပွဲမှာမြင်းကြံမြို့စွန်းလွန်းဆရာတော်နဲ့အတူတွားရောက်သာသနာပြုရပါတယ်စွန်းလွန်းဆရာတော်ကြီးရဲ့သီလသမารိပညာဂုဏ်တွေကလည်းညောင်လွန်းဆရာတော်ကြီးလိုပဲအလွန်ကြည်ညိုဖွယ်ကောင်းပါတယ်ရဟန္တာအရှင်သူမြတ်ကြီးနှစ်ပါးနဲ့အမနုဿတို့ရဲ့ကြောက်ကမန်းလိလိဘေးရန်ကလည်းကပီးမော်ကွန်ရေးထိုးတင်ပါတယ်ဒါကြောင့်ကျွန်တော်အတက်နိုင်ဆုံးအချင်းချုပ်ပြောပြပေးခြင်းပါတယ်နေမိန်ဒရတောင်အားတထုံမြို့မြောက်ဘက်6ဖာလုံလောက်ဝေးတဲ့တထုံရဲ့ရှေးအောင်မြို့ရိုးနဲ့မြောက်ဘက်ရက်မှာထိစပ်နေပါတယ်အရှေ့မြောက်ဘက်တောင်တန်းကြီးတွေနဲ့တစ်ဖက်မျက်နှာသာထိစပ်ပြီးဇေဒီလိုမြင့်မောက်နေတဲ့တောင်ဖြစ်တဲ့အပြင်ကျောင်းငယ်လေးတွေစောက်လို့ရလောက်အောင်ပစ္စယံလိုအစင်းစင်းမြေကွက်လက်လေးတွေလည်းရှိပါတယ်တောင်ရဲ့အမြင့်ကတော့ပေ200လောက်ရှိမယ်ထင်ပါတယ်တောင်ပေါ်မှာပေ100လောက်မြေကွက်လက်လည်းရှိပါတယ်အုတ်ကူနတ်ကွန်းတွေကလည်းရှိနေတော့တောကကျန်းတယ်လို့နာမည်ကြီးပါတယ်အဲ့ဒီတော့မှတောင်ကိုလည်းတော်ယုံလို့မကက်ရဲပါဘူးတထုံမြို့ပင်စင်ရိတ်ခါတော်ရမင်းကြီးဥပိုးစနဲ့အရေးပိုင်ဥကြော်တွန်းစတဲ့မျိုးနေလူကြီးတွေကပฏิပတ်တိသာသနာပြုဌာနကြီးအနေနဲ့လောက်ကြဖို့တောင်ကြီးမှာအဆောက်အဦတွေစောက်ကြပါတယ်။တောင်ကြီးမှာသတင်းသုံးဖို့အကျင့်သီလတမာရီနဲ့ပြည့်စုံတယ်လို့ယူဆရတဲ့ဆရာတော်ကြီးတစ်ပါးနဲ့ယဟန်သီလရှင်လူသူတော်ကောင်းတွေကိုလည်းပင့်ဆောင်ကြပါတယ်။တောင်ထိပ်မှာတိမ်သမုတ်ဖို့ဆက်စီစဉ်တဲ့အခါမှာတော့ကြောက်တိုင်တွေတေဝါတွေကိုတောင်ပေါ်ကိုတည်ဆောင်ကြပါတယ်။ထူးဆန်းတာကမနက်ရောက်ရင်တော့ကြောက်တိုင်တွေတေဝါတွေကအလိုလိုတောင်အောက်ကိုပြန်ရောက်နေပါတယ်ဆရာတော်ကြီးကတော့ဒါဟာနှောက်ယှက်ပေးုံပါပဲကိစ္စမရှိပါဘူးလို့နှစ်သိမ့်ပြီးနောက်တစ်ရက်မှာတော့ကြောက်တိုင်တွေတေဝါတွေနဲ့အတူလူတွေကိုပါတောင်ပေါ်မှာအဆောင်ချထားပါတယ်မနက်မိုးလင်းတော့တေဝါတွေတင်မဟုတ်ပဲလူတွေကိုပါတောင်အောက်ရောက်နေတာကိုတွေ့ရတော့ကျောင်းနေတန်ခါနဲ့လူအချို့လဲရှောင်တိန်သွားကြပါတယ်ရုတ်တရက်ဆိုသလိုဆရာတော်ကြီးကလည်းထပြန်တော်မူလိုက်တော့မြို့နယ်လူတွေကလည်းအတော်ကိုထိတ်လန့်ကုန်ပါတယ်တနေ့ဥပိုးစနဲ့ဥကြော်တွန်းလဲတောင်ကိုမယောင်မလင်နဲ့ရောက်သွားပါတယ်အဲ့ဒီရောက်တော့မှကျုပ်ဒီတောင်မှာနှက်ဖြစ်နေရတယ်6လလောက်နေရင်တော့ကျွတ်တော့မှာပါလို့လူမမြင်ရပဲအတန်ပဲကြားရလို့ပြန်စဉ်းစားကြည့်လိုက်တော့ပြန်တော်မူသွားတဲ့ဘုန်းကြီးအတန်ဖြစ်နေလို့ဥပိုးစတို့လည်းအလွန်အံ့ဩပြီးတောင်ကနေခတ်တုတ်တုတ်ပြန်လာကြပါတယ်သာသနာစိတ်အလွန်ပြင်းပြတဲ့ဥပိုးစနဲ့ဥကြော်တွန်းစတဲ့မြို့မြတ်တပုံးလူကြီးတွေကစိတ်မကောင်းဖြစ်နေချိန်မှာဆိုက်ဆိုက်မြတ်မြတ်ကြီးဆိုသလိုပဲရတိကြီးဥက္ကန့်ဒီတထုံကိုရောက်လာပါတယ်ဖြည့်ချောင်းကုံစင်ကိုရှင်းပြပြီးရတိကြီးဥက္ကန့်ဒီကိုနေမိန်ဒရတောင်သိမ်သမုတ်ရေးကိစ္စနဲ့ပတ်သက်တဲ့ကိစ္စအဝဝကိုအနှင်းလိုက်ပါတယ်ကျုပ်ကရတိဆိုတော့အစာဦးလောက်ပဲတာဝန်ယူနိုင်မယ်နောင်လွန်ဆရာတော်ဟာပြည့်ရပฏิပတ်ပြည့်စုံတဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်ကျုပ်နဲ့အတွင်းသည့်အတူနေဘက်ပါသူ့ကိုပြင်ရင်တော့အောင်မြင်ပါလိမ့်မယ်လို့အကြံပေးချက်အရဥတန်တိုင်းနဲ့ဥတန်စုံတို့ကိုညောင်လွန်းတော်ရဆရာတော်ကြီးကိုပင့်လျှောက်ဖို့လွှတ်ကြပါတယ်။ညောင်လွန်းတော်ရကိုရောက်တဲ့အခါမှာတော့ဆရာတော်ကြီးရဲ့တပည့်ကြီးတစ်ပါးဖြစ်တဲ့ဥဥဒ္ဓမကစဉ်းစားပြီးအစအရအစင်ပြေချောမွေ့ဖို့
မိန်တော်ပြန်တန်းစာတစ်ခုကိုပေးပြီးတောင်ဆောင်နှက်တွေကျင်းနှက်မှုရှိမရှိစမ်းသပ်ခိုင်းပါတယ်။ကျင်းနှက်မှုရှိတာကိုတွေ့ရတော့မှဆရာတော်ကြီးကိုပင့်လျှောက်ခိုင်းပါတယ်။ဆရာတော်ကြီးကလည်းချက်ချင်းလက်မခံသေးပဲတညဆိုင်းငံပြီးမျိုးဆောင်နဲ့တောင်ဆောင်နှက်နဲ့အစိမ်းတရေရဲ့အခြေအနေကိုအပနာမေတ္တာပွားပြီးကြည့်ရှုဆင်ခြင်တော်မူပါတယ်။တောင်ဆောင်နှက်တွေမျောလင်းတောင်းတကြီးညိုတာကိုသိရတော့မှလက်ခံတော်မူပါတယ်။ညောင်လွန်းက7ပါးမိတ္တီလာရေးလဲကျောင်းဆရာတော်နဲ့စွန်းလွန်းဆရာတော်အပါအဝင်မိတ္တီလာက9ပါးတောင်ငူက1ပါးအားလုံး19ပါးကြွတော်မူပါတယ်။အဲ့ဒီတိမ်သမုတ်ပွဲမှာစွန်းလွန်းဆရာတော်ရဲ့ပါဝင်ဆောင်ရွက်မှုကလည်းအဓိကကျတဲ့အခမ်းကဏ္ဍကပါတယ်ဆိုရင်လည်းမမှားပါဘူး။စွန်းလွန်းဆရာတော်ဟာနေမိန်ဒရတောင်ကိုမကြွခင်တောင်ရဲ့အခြေအနေကိုဇက်ကြောင်းပြန်ပြီးအာရုံပြုတော်မူချိန်မှာအနီးမှာရှိတဲ့တငယ်ချင်းဖြစ်သူဦးစံတင်ကအရှင်ဘုရားရှေ့เจ้าတွေကိုပြန်တွေးကြည့်နေရောသလားကြွတာကြွပါအရှင်ဘုရားပြုလုပ်ခဲ့တာတွေပါတနင်္ဂနွေတောက်မှာမြေကမူလေးရှိလိမ့်မယ်အဲ့ဒီကနေပရိကန်တီပါအောင်မြင်ပါလိမ့်မယ်လို့ရှောက်တင်လိုက်ပါတယ်ဒီစကားရဲ့အထိပ္ပယ်ကအလွန်ကိုလေးနက်ပါတယ်ရှေ့ဘဝဟောင်းကရွှေတော်မျိုးတော်တွေရဲ့တန်ရောစဉ်ရှင်းနှံဖြစ်လေတော့ဒီတိမ်သမုတ်ပွဲမှာစွန်းလွန်းဆရာတော်မပါရင်မပြီးတဲ့အချက်တစ်ချက်လည်းဖြစ်ပါတယ်1284ခုနှစ်တပေါင်းလာဇန်အရောက်မှာတော့ဆရာတော်ကြီးနဲ့အပွဲဝင်တန်ခါ18ပါးဟာမိရထားတွဲနဲ့ညောင်လွန်းဘူတာကနေကြွတော်မူပါတယ်ရေတာရှည်ဘူတာရောက်တဲ့အခါမှာတော့မိရထားကခိတခဏရန်နာပါတယ်ရထားတွက်ကနီးမှာဆရာတော်ကြီးတွေသတင်းသုံးနေတဲ့အတွဲပေါ်ကိုထူးဆန်းတဲ့အယူပုံကြီးတစ်ပါးကပ်ပါလာပါတယ်လက်တစ်ဖက်မှာလည်းတောင်မွေးနဲ့ကြိုးကင်ထားပြီးကြံလက်တစ်ဖက်မှာတော့ပကတ်ကြိုးနဲ့ခလောက်တစ်ခုကိုကင်ထားပါတယ်ဆရာတော်ကြီးတွေကိုဒစိမ့်စိမ့်ကြည့်နေလို့ရေလေဥတုဇာတာကဒါသီးတန့်အတွဲပါလို့ပြောလိုက်တော့အိုးပိုင်ဆိုပြီးအတင်းဝင်ထိုင်ပါတော့တယ်ဆရာတော်ကြီးတွေပါတယ်စကားသိမ့်မများနဲ့လို့ပြောလိုက်တော့ဘာဆရာတော်တုံးလို့ထပ်မေးပါတယ်ညောင်လို့ဆရာတော်လို့ပြန်ပြေလိုက်တော့ဘာညောင်လဲဘော်ဒီညောင်လားညောင်ချင်လားညောင်ကျက်လားအဲ့လေဘော်ဒီညောင်ဘောလို့ပောက်ကရပြောရင်ဘာကိစ္စကြွမှာတော့တထုံကိုတိမ်သမုတ်သာသနာပြုကြွမလို့ခတ်တူပြောလိုက်တော့အော်ရှင်မဟိနာတို့လို့တီဟိုကိုသာသနာပြုကြွမလို့ကိုဟုတ်ပေါင်းတထုံကိုသာသနာပြုကြွမလို့ကိုလို့ပြောပြီးအောင်ဘတ်သွားကြအောင်ပါလိမ့်မယ်လို့အော်ဟစ်ပြောဆိုကလက်ထဲမှာပါလာတဲ့ခလောက်နဲ့ပကတ်ကြိုးကိုလှုပ်ပြပြီးဒီမှာကြည့်ခလောက်နဲ့ပကတ်အစံမပါဘူးအကျိုးလို့တပြစ်တောက်ပြောပြီးရှေ့ဘူတာရောက်တော့ဆင်းသွားပါတယ်ဒီတိမ်နမိတ်ကိုကြည့်ပြီးအနောက်ရက်တော့တွေ့မယ်မှုစရာမလိုဘူးလို့ကောက်ချက်ချကြပါတယ်ဆရာတော်တွေတထုံကိုရောက်တော့တခန်းတနာကြိုဆိုပြီးနေမိန်ဒရတောင်ကြီးရင်းကိုပင့်ဆောင်ကြပါတယ်ဆရာတော်ကြီးကိုတော့တောင်ထိပ်အင်္ဂါတောင်ဒုတိယပစ္စယံမှာရှိတဲ့တပားကျောင်းကလေးမှာသတင်းသုံးဖို့ရှောက်ထားကြပါတယ်တမျိုးလုံးကလည်းဘာသတင်းကြားရမလဲလို့နားစွန့်နေကြပါတယ်ဆရာတော်ကြီးဟာရောက်တဲ့နေ့ကစပြီးပရိသတ်တွေကိုစောပြန်လုပ်ပြီးဖျားဝတ်ပြုခြင်းပရိတ်ရွတ်ခြင်းမေတ္တာပို့ခြင်းစတာတွေကိုပြုလုပ်တော်မူပါတယ်စွန်းလွန်ဆရာတော်ကလည်းနေမိန်ဒရတောင်တောင်လုံးကိုဖျောင်းနိုင်ထွန်းချက်ရှာတိုင်းနေစိုက်ပြီးနတ်တွေကိုဖျားပေးလူဖို့ပေးစွန့်တော်မူပါတယ်ဓမ္မတိတဲ့သူတွေကတော့တောထွက်ရဟန်းကြီးလောကီလုတ်တွေလုံနေတယ်လို့အပြစ်တင်ပြောဆိုကြပါတယ်မိတွေတောင်လုံးလင်းထိန်နေအောင်ထွန်းပြီးတနင်္ဂနွေတောင်မှာရက်ကပရိကံပြုမေတ္တာပို့တော်မူပါတယ်အမျိုးမျိုးသောနတ်တွေနတ်စိမ်းတွေတရေတွေတစေတွေပြိတ္တာတွေတတုပ်ပြီးတတုပ်သူ့အုပ်စုနဲ့သူရောက်လာကြတော့တရားဟောကဆုံးမတော်မူပါတယ်နောက်ဆုံးမြင်းမြောက်တစား၅ပါးဝစ်စင်ပြီးရောက်လာပါတယ်စင်ကျင်ကြည့်လိုက်တော့အရင်ကဆရာတကာဖြစ်ခဲ့ဘူးတဲ့မနူဟာမင်းဖြစ်နေမှန်းသိတော်မူပါတယ်အသင်နမင်းဒီတောင်မှာထူပါယုံစီရှိတယ်ဓာတ်တော်တွေကိန်းကိုတီးရှိနေတော့လူများဖြတ်တန်းသွားလာတဲ့အခါအပြစ်ကြီးလေးတယ်ငါတို့ဒီတောင်မှာသာသနာပြုကြမယ်တင်တို့စောက်ရှောက်ကြပါတင်အတွက်လည်းနတ်ကိုအသစ်စောက်ပေးကြလိမ့်မယ်လို့မေတ္တာရက်ခံပြီးတရားအနှဲငယ်ဟောတော့နမင်းကြီးကဘာမှမပြောဘဲခေါင်းငုံငိုယိုပြီးတနင်္ဂနွေတောင်းကနေဆင်းသွားပါတယ်စွန်းလွန်းဆရာတော်လည်းမေတ္တာပို့ကတရားဟောပြီးတောင်အောက်တဲချောင်းကိုပြန်ဆင်းလာခဲ့ပါတယ်ညောင်လွန်းဆရာတော်ဟာနေ့အခါမှာလူတွေကိုတရားဟောပြီးညအခါမှာတော့နတ်တွေနဲ့နာနာဘာဝတွေကိုတရားဟောပါတယ်ပထမတော့နေမိန်ဒရတောင်တစ်ခုလုံးကိုခြုံကြည့်ပြီးမေတ္တာပို့လိုက်တော့တကိုးကြီးတဲ့နတ်တွေအချမ်းရံတွေနဲ့တရားလာနာကြပါတယ်ဆရာတော်ကြီးရှေ့မှာထိုင်နေတဲ့တောင်ဆောင်နတ်မင်းကလည်းသာသနာအတွက်လိုရှိသလိုစီမံရန်အတွက်မိမိကိုယ်ကိုအနှင်းပြီးစောင့်ရှောက်မဲ့အကြောင်းကိုဂရုပေးပါတယ်အဲ့ဒီလိုနဲ့အာယုံတက်တညကုန်ပါတယ်နောက်ညရောက်တော့အရှိဘက်တောင်တန်းကြီးတစ်ခုလုံးကိုဆင်ကျင်ပြီးအပနာမေတ္တာပို့တဲ့အခါမှာတော့ပထမညကထက်ပိုပြီးတကိုးကြီးတဲ့နတ်တွေအချမ်းရံတွေနဲ့လာရောက်ကြောကြပါတယ်နေမိန်ဒရတောင်နဲ့လည်းမဆန့်တော့ပါဘူးနမင်းကြီးကလည်းရှေ့ကအတိုင်းဂရိပြုပြီးဒီတောင်ဆောင်နတ်ကိုလည်းအမိတ်ပေးထားပြီးပါပြီလို့ရှောက်တင်ပါတယ်တပည့်တော်ကတော့ဒီတထုံမြို့ကြီးကိုပထမဦးဆုံးတီထောင်ခဲ့တဲ့သူပါလို့ရှောက်ထားပြီးတရားနာကပြန်သွားပါတယ်
နောက်ညရောက်တဲ့အခါမှာတော့တထုံပတ်ဝန်းကျင်မှာရှိတဲ့နမင်းတွေလာရောက်ကြောကြပါတယ်။ရှေ့ကနတ်တွေထပ်ပို့ပြီးတကိုးအယောင်ဝါတွေကလည်းကြီးမားပါတယ်။တောင်ပေါ်မှာမကပဲတောင်နဲ့တစ်မြို့လုံးကိုလင်းထိန်သွားပါတယ်။ပုရုဇဉ်တွေဆိုရင်စိတ်ဖောက်ပြန်ယူလောက်အောင်ကိုရှုကြည့်ခြင်းစပွဲကောင်းပါတယ်။အထက်နမင်းကြီးတွေရဲ့အမိန့်အရစောင့်ရှောက်ပါမယ်လို့ရှောက်တင်ကြပါတယ်။နောက်ထပ်နမင်းတစ်ပါးကဒီတောင်ပတ်ဝန်းကျင်မှာရှိတဲ့နတ်တွေအချမ်းရံတွေဟာဒီတထုံမျိုးကြီးကိုအုပ်စိုးသွားတဲ့ဘရင်နဲ့သူ့ရဲ့အချမ်းရံတွေပါဗျာ။ကျန်တဲ့တချို့တဝက်ပဲမဟုတ်တာပါဖျားလို့ဝမ်းနဲ့ကြေကွဲစွာထပ်မံလျှောက်တင်ပါတယ်။ဆရာတော်ကြီးကစင်ကျင်ကြည့်ရှုတဲ့အခါမှာတော့အထက်အမိန့်ရတထုံမျိုးဝင်းကျင်မှာသူ့အုပ်စုနဲ့သူစောင့်ကြည့်နေရတာကိုတန်ဝေကဖြစ်ပွဲမြင်တွေ့ရပြီးကရုဏာကြီးစွာ10 ရက်10 ညတိုင်တရားရည်အေးတိုက်ကြွေးတော်မူပါတယ်။မြို့မြတ်နှဖုံးတကားတကမတွေကလည်းအာရဝန္တာတိမ်သမုတ်ဖို့စီစဉ်ကြပါတယ်။မြို့ကန်တန်ခါမထေကြီးတွေကိုတွင်လျှောက်ပြီးနေကန်တိမ်သမုတ်ဖို့ဆုံးဖြတ်လိုက်ပါတယ်။နေကန်တိမ်စနစ်ဆိုတာအကျန်းအနေနဲ့ပြောရမယ်ဆိုရင်တိမ်သမုတ်တဲ့အချိန်မှာသတ်မှတ်ထားတဲ့နယ်နိမိတ်အတွင်းမှာပြင်ကရန်နေမဝင်အောင်လမ်းတွေမှာအဆောင်ချထားရပါတယ်။တကယ်လို့နေကန်တန်ဃာတွေကလည်းမကြွနိုင်ရင်မကြွနိုင်ကြောင်းကိုနှုတ်ကနေပန်ကြားရပါတယ်။ဒီစနစ်ကဝင်းကြီးနဲ့မညီဘူးလို့ဆရာတော်တစ်ပါးကစောရကတက်လို့လည်းဖြေရှင်းရပါသေးတယ်။မကြွလာတဲ့နေကန်ဆရာတော်တစ်ပါးကိုလည်းတွားပြီးသဘောတူချက်ဆန္ဒပြုရပြန်ပါတယ်။ညောင်လွန်းဆရာတော်နဲ့ဂျူးပင်တော်ရထနောင်းတိုင်ဆရာတော်ဥဒိတ်ကရေးလဲဆရာတော်၃ပါးကပထမဦးဆုံးတိမ်နှုတ်ပြီး1284ခုနှစ်တပေါင်းလာပြည့်နေ့ည10 နာရီရောက်မှာတော့တမျိုးလုံးကြောက်စီခေါင်းလောင်ကြေးမောင်းနေတီးပြီးမျိုးကိုအဆောင်ချပါတယ်ပြီးတော့တိမ်သမုတ်တော်မူပါတယ်တိမ်သမုတ်ပြီးတော့အရေးပိုင်ဥကြော်တွန်းစားတဲ့တကားတွေကဒုံလပတ်ရဟန်းခံကြပါတယ်ရဟန်းနာအရှင်မြတ်ကြီးနှစ်ပါးကတိမ်အောင်မအောင်ဆင်ကျင်ကြည့်လိုက်တော့ရဟန်းတစ်ပါးကနှောက်ယှက်လို့တိမ်မောင်နာကိုသိမြင်တော်မူကြပါတယ်ရဟန်းတစ်ပါးကအဆောင်နေတိုင်းမြင့်နေတာကိုမရပဲတိမ်သမုတ်ချိန်မှာအခြားနယ်ကနေတတ်မှတ်နယ်အတွင်းကိုအတင်းဆိုးဝင်လာတယ်လို့တကားတကမတွေကရှောက်တင်ကြပါတယ်ဆင်ကျင်ကြည့်ရှုတော်မူတဲ့အခါမှာတော့ပွဲအမီចောင်းတိုင်းနဲ့ပြောဆိုစကားတွေကိုပါသိမြင်တော်မူကြပါတယ်။အဲဒါကြောင့်တပေါင်းလာပြည့်ကျော်9ရက်မနက်9နာရီချိန်မှာထပ်ပြီးတိမ်သမုတ်ကြရပြန်ပါတယ်။မြို့နေလူထုကြီးကလည်းလာရောက်ကြည်ညိုပူဇော်ကြပါတယ်။ဒုစန္နာကຫນွေကောင်းကောင်းကြီးမှာနေမိန်ဒရတောင်မှာပဲမိုးဖွဲဖွဲလေးကျနေပါတယ်။ပိုပြီးဒုစန္နာတကူကတော့တိမ်သမုတ်တဲ့အချိန်မှာမီးရထားအဝင်အထွက်မရှိပါဘူး။တကယ်လို့များယထာပေါ်မှာရဟန်းတစ်ပါးသာပါလာမယ်ဆိုရင်တော့တိမ်သမုတ်တာလည်းပြည့်ပြည့်သွားနိုင်ပါတယ်။တိမ်ကိုလည်းအဘယမုနိစေတီယတိမ်တော်လို့အမည်နာမသမုတ်ကြပါတယ်။တိမ်သမုတ်ပြီးဆရာတော်တွေအားလုံးပြန်ကြွကြတဲ့အခါညောင်လွန်းဆရာတော်တပည့်နှစ်ပါးနဲ့ဒုံလဘတ်ရဟန်းတွေနဲ့အတူနေမိန်ဒရတောင်မှာတရင်သုံးကြံရစ်တော်မူခဲ့ပါတယ်။ဆရာတော်တရင်သုံးနေချိန်မှာလူတန်းကျင်တဲ့ဒကာဒကမတွေကြိတ်ကြိတ်တို့ဖြစ်နေတော့ဆရာတော်ကြီးကရက်ကွက်အလိုက်ချီးမြှောက်တော်မူပါတယ်။မော်လမြိုင်မူတုံကြိုက်ခမီပတ်ဝန်းကျင်မှာရှိတဲ့ရွာတွေကလည်းနေစဉ်ပင်းချောက်ကြလို့အပူဇော်ခံကတရားရှိမြင်ပါတယ်။အခက်က4-5 တောင်းလောက်တန်ဖိုးရှိတဲ့လူဝယ်ဝတ္ထုတွေကိုမြို့ရွာရက်ကွက်တွေမှာရှိနေတဲ့ဘုံကြီးကျောင်းတွေကိုပြန်လူခိုင်းပါတယ်။1285ခုနှစ်နေုံလကုံမှညောင်လွန်းတော်ရကိုပြန်ရောက်တော်မူခဲ့ပါတယ်။အဲဒီအချိန်ကစပြီးအလွန်ကြမ်းတမ်းတဲ့နေမိန်ဒရတောင်ဟာသာသနာအယောင်လွှမ်းပြီးကမ္မဋ္ဌာန်းဌာနအဖြစ်တထုံမျိုးရဲ့ကြက်ပြေကိုစောင့်နေပါတော့တယ်။ဘုန်းကြီးတို့ဥပဇင်းတို့အခါကောင်းအခွင့်ကောင်းကြီးကိုရတော့ပရိယတ်ကိုလည်းစ조사တင်ယူကြအခုပို့ချနေတဲ့ဝင်းနီးစာဝါကိုလည်းမှန်မှန်လိုက်ကြနောက်တစ်ချိန်ပို့ချဖို့ကလွယ်တာမဟုတ်ဘူးအစိုးမရတဲ့ဒီယုံနံကြီးကလည်းတစ်နှစ်တောင်ကြော်မယ်မတင်ဘူးပฏิပတ်ကိုလည်းမနေမနာစ조사အားထုတ်ကြငါတို့မရှိမှနောင်တမဖြစ်ကြနဲ့လို့ဆရာတော်ကြီးကဒီစကားကို1294ခုနှစ်ဦးပိုင်းလောက်ကစပြီးစာဝါပို့ချတော်မူတဲ့အခါတိုင်းမကြဆိုသလိုမိန်တော်မူပါတယ်အဲ့ဒီစကားကိုကြားပြီးမကြခင်မှာပဲအလွန်တောက်ပပြီးစမ်းကျဲတဲ့ရေရနာပြတ်သက်ကြီးကနောက်ကနေထက်ချက်မကွာလိုက်ပါနေတာမြင်ရတယ်လို့အမိန့်ရှိတော်မူတာကိုတပြည်တိုင်းလိုကြားရပါတယ်။နတ်မြမာတို့ရဲ့အန်ဒီမပူဇော်ခြင်းလို့မသိ။ဤသို့ပင်ဖြစ်စေဆရာတော်ကြီးကတော့စာဝါပို့ချမြဲပို့ချတော်မူပါတယ်။တန်ခဝေယဝိဆကိုလည်းအမြဲပြုလုပ်တော်မူပါတယ်။1295ခုနှစ်နေုံလမှာမြင်းကြံမြို့စွန်းလွန်းဆရာတော်ကဇာပနာကိစ္စတစ်ခုကြောင့်ကြွလာပြီးတော့ခါတိုင်းလိုဆရာတော်ကြီးနဲ့အေးအေးဆေးဆေးရင်းရင်းနှီးနှီးစကားပြောကြပါတယ်။စွန်းလွန်းဆရာတော်ဟာပြန်ကြွကနီးတော့ဆရာတော်ကြီးရဲ့တပည့်ကြီးတွေကိုဆရာတော်ဟာအမှန်တကယ်ရဟန်းကိစ္စပြီးစီးခဲ့ပြီလို့မိန့်ရှိပြီးပြန်ကြွတော်မူပါတယ်။တရက်မှာတော့ရွှေမြို့ဘုန်းကြီးဥကုသလရဲ့တိမ်သမုတ်ပွဲကိုမကြွတော့ဘူးလို့ပယ်မြင့်နေပေမဲ့အတင်းစွလာပင်တဲ့အတွက်ကြွတော်မူတဲ့အခါမှာတော်မီညွန်နဲ့နန်ချင်းနဲ့မိုးဦးမိချင်းတွေကြောင့်ရက်ရှည်ဖျားနာတော်မူပါတယ်။အသိဉာဏ်အမျှော်အမြင်ရှိတဲ့တပည့်တွေက
အချိန်ပိုင်းပိုနီးလာပြီလို့ယူဆပြီးအားငယ်လာကြပါတယ်။စွန်းစားကြောင်အနီးမှာအခါင်ခန့်စိုက်ထူထားတဲ့နေနာရီတိုင်ကလည်းအလိုလျောက်လဲကျသွားပါတယ်။ကျောင်းပတ်ဝန်းကျင်မှာလည်းအခါမဲ့ပန်းမျိုးစုံတွေကပွင့်နေကြပြန်ပါတယ်။နောက်ထပ်ဝဲနှက်စရာကောင်းတာတကူကချက်ဖလောက်ရှိတဲ့ငှက်ကြီးတစ်ကောင်ကတနင်္ဂနွေတောင်းကနေကျောင်းပေါ်မှာပြန်ဝဲပြီးအတန်ခွဲကြီးနဲ့ငိုကြွေးမြည်တွန်းနေပါတယ်။ကျောင်းပတ်ဝန်းကျင်မှာလည်းတရံတကာမှာရှိုက်ငိုတန်တွေရက်တော်တော်များများကြားနေရတတ်ပါတယ်။အဲ့ဒါလိုငိုတန်တွေကလူကြီးတိတ်ဆိမ်ဆိုပိုပြီးကြောချမ်းဖို့ကောင်းပါတယ်။ဆရာတော်ကြီးကပိုပြီးယောဂဆူဆူဝါပြင်းထန်လာတယ်လို့မတင်ရလောက်အောင်ကိုအသားအရေကအထူးကြည်လင်ပါတယ်။နေုံလားပြေကျော်3ရက်နေ့မှာပိုပြီးအားနည်းလာပုံရပါတယ်။ဒေါ်စောတင်ဆောက်လူထားတဲ့ကျောင်းကြီးအောက်ထပ်မှာစာချနေချိန်ကလထိုင်ကိုပြောင်းရွှေ့ပေးရပါတယ်။ပြီးတော့ကျောင်းတွင်းမှာရှိနေတဲ့တန်ဃာအားလုံးကိုပင့်ခိုင်းပါတယ်။ဘုန်းကြီးတို့ဥပဇင်းတို့ပရိယပฏิပတ်အလုပ်တွေကိုမစုံမနစ်စူးစမ်းကြပါဝဏိတိတ်ခါဘုံနဲ့ဆက်လို့ကတော့အသေးဖွဲလေးကအစထိမ့်သိမ့်ပြီးဆရာသမားတွေရဲ့ဒိဋ္ဌာနုကတိရှိရမယ်။မြတ်စွာဘုရားတားမြစ်တာလောက်ခိုင်းတာတွေအားလုံးကတတ္တဝါတွေချမ်းသာဖို့အတွက်ပဲသင်္ကာရတရားဆိုတာဘာမှအနှစ်သာရမရှိဘူးလို့ဆုံးမဩဝါဒပေးတော်မူပါတယ်။အဲ့ဒီနောက်မှာတော့ဆရာတူတပည့်ကြီးတွေဖြစ်တဲ့မိမိတက်အသက်သိက္ခာကြီးမားကြတဲ့လေဝိဆရာတော်ဥအားစာရနဲ့ဥစောတို့ကိုဥချကြောပါတယ်။မကြခင်ည7:00 နာရီလောက်ရောက်မှာတော့ကလထိုင်ဘုံပေါ်မှာခြေတော်ကိုချပြီးအနုပါတိတေတာအသင်္ကတဓာတ်ကြီးကိုကိန်းဝတ်စံပဲကပြိဋိနိဗ္ဗာန်ပြုတော်မူပါတယ်။ဝါဆိုလာဇန်3ရက်မှာလူပရိသတ်1000ကျော်ယဟန်ပရိသတ်400ကျော်စုဝေးပြီးဘာတကူမှတိုက်တွန်းစရာမလိုပဲလိုလေသိမ့်မရှိပြည့်ပြည့်စုံစုံတာတုကီလနတပင်ကိုစီရင်ကျင်းပကြပါတယ်။ဒုစန္နာကနန္တာတုံးတွေကလည်းအလိုလျောက်စုပုံနေပါတယ်။အဲ့ဒီအချိန်မှာမိုးလေးကလည်းဖွဲဖွဲလေးကျနေတာကဒုစန်အံ့ဩဖို့ကောင်းပါတယ်။ဆရာတော်ကြီးရဲ့အယိုးဓာတ်တော်ကိုလည်းရုပ်ထုထွင်းထုပြီးညောင်လွန်းတော်ရမှာပဲပူဇော်ထားပါတယ်။အခုကျွန်တော်တင်ပြပေးခဲ့တာကတော့ညောင်လွန်းတော်ရဆရာတော်ကြီးရဲ့ထေရပတ္တိအချင်းချုပ်ပဲဖြစ်ပါတယ်။တကယ်လို့ကျွန်တော်တင်ပြပေးခဲ့တာကတခုခုလိုအပ်တာများရှိမယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ comment box ကနေပြီးတော့ဆွေးနွေးအကြံပြုနိုင်ပါတယ်။အားလုံးအခုလိုနားထောင်ပေးလို့လည်းကျေးဇူးတင်ပါတယ်